Hello, Brian. My wife is Kula. But today, channel is sync UI control. Along Lila, I'm sync control. Along, when I sync control, that means level button, talk button, now radio button, something along. For what? In the end, that's why my channel level cut down the BB. Along button cut down the BB. Cut down level down the button down the along. Just Lila, I'm talk button down the radio button down the now or text feed down the along. Just Lila, I'm number the level is Lila. I'm so in the end, out the end, that's why. တင်ခဲ့တဲ့များအားလုံးမှာလေဗယ်တော့သုံးခဲ့တယ်ဒါပေမဲ့လေဗယ်ကိုလေးနဲ့တခြားမှာပြောခဲ့အောင်ဒီတင်ခဲ့တဲ့မှာကျွန်တော်တို့ဟိုလေဗယ်နဲ့ပတ်သက်ပြီးလုံးလို့ရတဲ့အချက်တော်တော်များများပါပါမယ်နံပါတ် 1 ကျွန်တော်လုံးမဲ့လုပ်ငန်းကပါလဲဆိုတော့အင်တယ်လီဂျန်ဒီကိုဖွင့်လိုက်ပြီးရင်ကျွန်တော်အက်ဆာစီမှာ right click ထောင်းတော့ဒီက ဒီအဲ့နောက်ထဲမှာကျွန်တော်က right click ထောက်ပြီး new ဆိုပြီးကျွန်တော်က class တစ်စောင်းမယ်အဲ့ level ခုတိဆောက်မယ်လေဗယ်ခုတိဆောက်တာလွယ်လွယ်လေးပဲပေါ့နော်ကျွန်တော် lib and lib lb x equal to new lb lb လို့တိဆောက်အောင်လုပ်မယ်နော် new lab e lab e lb new lb လို့တိဆောက်လိုက်ပြန်နေပြီးတော့ကျွန်တော် import လုပ်မယ် javafx sync control import လုပ်တာနော်ဒီလိုတိဆောက်ရခါမှာကျွန်တော်တို့က lb မှာ text ထည့်ခြင်း lb dot set text ဆိုပြီးတော့ကျွန်တော်ဘာလို့ထည့်အောင်လုပ်မယ်လဲ level မှာပေါ်နေတဲ့ text လေးပေါ့နော် I am level text ပေါ့ဒီထည့်လိုက်အောင်လုပ်မယ်နော်အောက်မှာကျွန်တော် window တစ်ခါတိဆောက်ထားမယ် window က primary state က window ပဲနော် show လို့ချက်ပြောထားမယ် show and way မဟုတ်ဘူးပြီးရင်ကျွန်တော် primary state dot sub title ဆိုပြီးတော့ sub title ဆိုပြီးတော့ level lesson ကို lab and level alias so on lesson လို့ပြထားမယ် ပြီးရင် primary state မှာပဲကျွန်တော်က sub scene ဆိုပြီးတော့ scene ကိုလာထည့်ပြရမယ် xcnc scene ကတော့တိမရှိတော့ကျွန်တော်တိဆောက်ပေးမယ် xcnc scene scene x equal to new scene လို့ new scene မှာကျွန်တော်က vertical box တစ်ခုထည့်မယ် v box ဆိုပြီးတော့ သူ width and height ကို 300 ပေးထားမယ် 300 vertical box ကလည်းမတိဆောက်ရသေးဘူး တို့တိဆောက်မယ်ကျွန်တော်အပေါ်မှာလာပြီးတော့ v box box v box လို့နာမည်ပေးထားမယ် x equal to new v box အဲ့တော့ v box မှာကျွန်တော် spacing ကိုမထားသေးဘူး damage ဒီဆောက်ထားအောင်မနော် ပြီးတော့ v box dot ဆိုပြီးတော့ get children မှာ x ဆိုပြီးတော့ bar ထည့်မလဲဆိုတော့ ကျွန်တော်ရဲ့ lb ကိုထည့်လိုက်မယ်နော် label ကို အဲ့ label တစ်ခုတိဆောက်ပြီးတော့ကျွန်တော်ဟို window ထဲကိုထည့်တာပဲနော် ကျွန်တော်အခုပြင်ရအောင်တစ်ချက်လုပ်ရမယ်ဒါဆိုရင် message က sorry မဟုတ် class ကို draw run ရနေတယ်နော် class not found exception right click ထောက်မယ် ပြီးရင် run sync control ယူရဲ အဲ့ main ကို run မယ်လို့ချက်ပြောလိုက်မယ် ဒါဆိုရင် ခဏဆောင် ဒါဆိုရင် ကျွန်တော်က ဒီမှာ label လို့ပေါ်နေပြီနော် တခုနော် label ကိုခလဲကြခြင်း ကျွန်တော်က ဘာမှ ထားအောင်နေမယ်လဲ v box dot set alignment မှာ post dot center လို့ထားအောင်နေမယ်နော် အပြင်အောင်တစ်ချက်လုပ်လိုက် ဒါဆိုရင် ကျွန်တော်ရဲ့ label က v box center ကိုကြာနေလိမ့်မယ်နော် ဒီပဲနော်အဲ့လေဗယ်နဲ့ပတ်သက်ပြီးကျွန်တော်ဘာလုပ်လို့ရတယ်ဒါလေဗယ်တိဆောင်နည်းတစ်မျိုးပေါ့နော်လေဗယ်တိဆောင်နည်းပထမအမျိုးကျွန်တော်ပြတာနောက်တစ်မျိုးကျွန်တော်အောက်မှာမှာ set text လာပေးစရာမလိုဘဲနဲ့ဥပမာတစ်ခါကျွန်တော် task ကို set in ချလိုက်ရတာဒီမှာလာပြီးတော့ I am lb and lb text ဆိုပြီးလာပြောလို့ရအောင်နော် tags ပြင်ပြီးတော့တစ်ချက်လုပ်လိုက်ဒါဆိုရင်လည်းကျွန်တော်ရဲ့ lb ဖြစ်လာနိုင်နော်ကြွဒါတဘောပေါက်ပြီဆိုကျွန်တော်က lb တိဆောင်နည်းနှစ်မျိုးနှစ်ခုလုံးကိုကျွန်တော်သိသွားရအောင်နော် lb တိဆောင်နည်းပထမဆက်ရှိအောင်လဲကျွန်တော်တို့ကြည့်အောင် lb task ကို set in ချလိုက်ရတာဒီမှာလာပြီးတော့ I am lb and lb text ဆိုပြီးလာပြောလို့ရအောင်နော် tags ပြင်ပြီးတော့တစ်ချက်လုပ်လိုက်ဒါဆိုရင်လည်းကျွန်တော်ရဲ့ lb ဖြစ်လာနိုင်နော်
am task ကို lan ပေးလိုက် label class set constructor I am task ကို လူတယောက် label task ပြီး use လေးမယ် ဒါမှမဟုတ် set task နဲ့ သုံးပေါ့နော် ဟုတ်ပြီ နောက်တစ်ပြောကြတော့ label မှာ image ထည့်ပါတယ် image ထည့်မယ်ဆိုကျွန်တော် image number 1 တီးဆောင်ရမယ် အဲ့တော့ image တီးဆောင်မယ်ဆိုကျွန်တော် image img x equal to new img image ဆိုပြီးတော့ image တစ်ခု တီးဆောင်လိုက်မယ် image ကလည်းကျွန်တော် java scene controller ပဲ scene image ပဲနော် ပြီးကျွန်တော် image တစ်ခုသွားယူထားမယ် number 1 image ကပြ ချတဲ့ဟာကျွန်တော်ဒီမှာ home dot png လေးကိုတစ်ချက်ယူလာမယ် ပြီးရင်လာပြီးတော့ scene control ထဲမှာကျွန်တော် right click ထောက်ပြီးတော့ directory တစ်ခုတည်ဆောက်မယ် package တစ်ခုမဟုတ်ဘူး scene ထဲမှာ right click ထောက် new package မရရင်ကျွန်တော် src ထဲမှာ right click ထောက်ပြီးတော့ new directory တည်ဆောက်မယ် align one တစ်ခုလုံးမရဘူး အဲ့ဒါမတည်ဆောက်သေးဘူး ဒီထဲမှာလာတစ်ချက်ထည့်ထားမယ် home dot png ကိုနော် reclass နဲ့တူရဲရဲရှိတယ်အဲ့တော့အဲ့ဟုံးတော့ပြင်ကြည့်ဆိုကျွန်တော် get class dot ဆိုပြီးတော့ get resource as twin ဆိုတဲ့ method ကိုသုံးပြီးဟဲ့ဒီကဟုံးတော့ပြင်ကြည့်ကိုလမ်းယူမယ်အဲ့တော့ဟုံးတော့ပြင်ကြည့်ကိုယူမှာဖြစ်တဲ့အတွက်ဟုံးတော့ပြင်ကြည့်လို့ချက်ပေးထားလိုက်နော် okay ဒါဆို image တစ်ခုရလာပြီအဲ့ဒီ image ကိုမှကျွန်တော်တို့က label ထဲကိုထည့်ခြင်းနဲ့ဆိုရင် label image ဖြစ်တုံးခြင်းနဲ့ဆိုရင် lb dot ကျွန်တော် label ကို call set graphic graphic ကဘာလဲဆိုတော့ new image view ဆိုပြီးတော့ image view မှာကျွန်တော်ပုံမှန်တိစောက်ထားခဲ့တဲ့ image ကိုတစ်ချက်လာထည့်ပေးလိုက်။ အဲဆိုရင်ကျွန်တော်ဘေးအရောင်းတစ်ချက်လုပ်ရမယ်။ label မှာ home icon လေးပေါ်လာလိမ့်မယ်။ ဒါမှာ home icon လေးပေါ်လာတယ်မလား။ရပါနော်။အဲ့ဒါကတော့ကျွန်တော် image ထည့်တဲ့နေပဲ label မှာ image ကတရားထည့်လို့ရတယ်။ နောက်တစ်နည်းထည့်လို့ရတယ်။ နောက်တစ်နည်းကကျွန်တော် die ထည့်တာလေနော်။ die ဒီလိုပဲ text ကိုထည့်ပြီးတော့ comma ခံ comma ခံပြီးတော့ကျွန်တော်က img image view ဆိုပြီးတော့လာပြီးတော့ img ကိုလာထည့်ပေးလိုက်။ ဘေးအရောင်းတစ်ချက်လုပ်မယ်။ ဒီမှာလာပြီးတော့ image ဝင်လာနော် ဒါဒီဘက်မှာ image ထည့်တယ်နီး နောက်တစ်ခုကကျတော့ကျွန်တော်က subtext fee ကလာတယ် okay ကျွန်တော်ဒီမှာတစ်ချက်လောက် run ကြည့်လိုက်ရရင်လေနော် ကျွန်တော်ရဲ့ label လေးကအနက်ရောင်လေးဖြစ်နေ အဲ့ဒါကိုကျွန်တော်ကအရောင်ပြောင်းနေတယ်ဆိုရင် lb.subtext fee ကလာ subtext fee ကလာ ဆိုပြီးတော့ color.ကလာ ကျွန်တော် color.white to black တို့ယူလို့ရတယ်နော် color.red ဆိုရင် red ပေါ့ဗျာနော် ဒါကျွန်တော်တစ်ချက်ပြပေးမယ် ပြီးရင်တော့တစ်ချက်လုပ်လိုက် အဲ့ဒါဆလုံးအောင်အနီအောင်လေးဖြစ်သွားတယ်။ကဲလို့ကျွန်တော်ဝက်ကာလာတုံးညွန်လဲကာလာတော့ဝက်ဆိုပြီးတော့ကြိုက်တဲ့ကာလာတုံးရအောင်မှာကျွန်တော်ကအဝါရောင် FFAX00 ဝါရောင်ဘက်တန်းနဲ့အရောင်တစ်ခုယူလိုက်ပဲပေါ့နော် ဖုန်ဖမ်လီရယ်နော်ဖုန်ဖမ်လီကိုကျွန်တော်စတင်ချလို့ရတယ်။LB.surf font ဆိုပြီးတော့ဖုန်မှာကျွန်တော်နှစ်မျိုးသုံးလို့ရတယ်။New F1D font ဆိုပြီးတော့လာသုံးလို့ရတယ်လို့ဘလို့ new font ဆိုပြီး font ရဲ့တန်မဲကိုကျွန်တော်ကဇော်ကြည့် 1 ဆိုတဲ့ font ကိုယူမယ်။ပြီးရင်ကျွန်တော်ကဖုန်စာရောက်တာတိပစ်ဆယ်ယူမယ်လို့ပြောလိုက်မယ်နော်။ပြီးရင်ဒီဖုန်မှာကျွန်တော် import လုပ်ထားမယ် fx scene နဲ့က text ဆိုတဲ့ font text ထဲရနော် အဲ့ဒါဆလုံးကအရွယ်စားသုံးဆယ်ဖြစ်သွားလိမ့်မယ်။ဆလုံးကြီးသွားတော့ပေါ့နော်။ကြည့် font.post.font.weight.weight.fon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 t.
ကျွန်တော်ဒီကောင်းတစ်ချက်ပြန်ဖြတ်မယ်ပြန်ဖြတ်ပြီးတော့သုံးတယ်မှာပဲတစ်ချက်ထားလိုက်မယ်ဆိုမျိုးမျိုးအဲ့ဒါမူရင်းချိန်နေနော်ကျွန်တော်မှားသွားတဲ့ချိန်တွေပေါ့ဒါ အာဒါမူရင်းချိန်နေနော်ကျွန်တော်မှားသွားတဲ့ချိန်တွေပေါ့ဒါမူရင်းချိန်နေမှာရှိရင်အဲ့တော့ကျွန်တော်ကဘိုးတွေပါတယ်ပါထည့်ချင်တယ်ဆိုရင်ဟုတ်ပြီနော်အခုကျွန်တော်ဖြတ်လိုက်ပြီပြန်ဖြတ်ပြီးတော့ဒီမှာတစ်ချက်လာကြည့်လိုက်မယ်ဆိုရင်ကြည့်လိုက်ရင်အနက်ရောင်လေးပဲပြန်မြင်နေရမယ်ဝါရောင်လေးပဲပြန်မြင်နေရမယ်စလုံးအသေးလေးနေနော်အခုကျွန်တော်နောက်တစ်နည်းထည့်နေဦးပြရမယ်
အဲ့လိုပေးပြီးတော့ကျွန်တော် semicolon ခံဖွင့်ရအရွယ်စားတော့တော့တယ်ကျွန်တော်စက်နှစ်ပဲခဏတတ်ထားအောင်ပဲเนาะဒါကမကွာအောင်လို့အာစလုံးနှုံးတော့ပေါ်လာတယ်ကျွန်တော်ဘိုးကတော့မတိတာဘူးဖြစ်နမိတ်ဆွေတွေ့လိမ့်မယ်เนาะဖုန်းဝိတ်ကိုဘိုးထားတာမတိတာဘူးဒီမှာစလုံးတော့ပေါ်လာအဲ့တော့ကျွန်တော်ဖုန်းဝိတ်ကိုဘိုးထားမယ်ပြီးတော့စလုံးလည်းနည်းနည်းကြီးလိုက်မယ်ကျွန်တော်16လို့ကြီးလိုက်မယ်ပြီးရင်တော့တစ်ချက်ပြန်လုပ်ရမယ်အာဘိုးကမတိဘူးမတိတာသေးဘူးကျွန်တော်ဘာကြောင့်မတိတာလဲဆိုတော့ခဏမှကြည့်တော့ကျွန်တော်เนาะပြီးတော့ item တွေလည်းလုပ်လို့ရရတယ်ကျွန်တော် font font form posty poster မှာ item တစ်ချက်လုပ်လိုက်မယ်เนาะ item တွေဆိုစလုံးတစ်စောင်းလုပ်တော့ကျွန်တော်ပြီးရင်တစ်ချက်လုပ်ကြည့်မယ်ဒါဆိုရင်စလုံးတစ်စောင်းဖြစ်သွားမယ်အခုကမဖြစ်ဘူးဖြစ်နေเนาะအဲ့တော့ဘာလို့မဖြစ်ဘူးလဲဆိုတော့ကျွန်တော်တစ်ချက်ကြည့်ရမယ် okay အမကျွန်တော် lunch ရှာဖို့တော့ခဏရက်လိုက်တာเนาะအလုံးမားလဲဆိုတော့ကျွန်တော်ကစော်ဂျီ1တောက်ထားလို့စော်ဂျီ1ကကျွန်တော်ကကျွန်တော်ဘိုးဖုန်းလည်းမရှိဘူး identity ဖုန်းလည်းမရှိဘူးအဲ့တော့ကျွန်တော်မဖြစ်နေတော့တုံတော့ပြန်လာတက်လာစော်ဂျီ1စားကျွန်တော်ကဒီမှာလာပြီးတော့ area တုံးကြီးပေါ့ area ရဲ့ area ဆိုရင်တော့ okay လိမ့်မယ် area ဖုန်းကကျွန်တော်ကွန်ပျူတာမှာဘိုးလည်းရှိရ identity လည်းရှိမရှိရကွန်ပျူတာတော့မရဘူးလေနော် good အဲ့တော့ကျွန်တော်ဖုန်းဆိုင်ကို30တွက်ထားလိုက်မယ်နော် 30 လို့ပြောင်းလိုက်မယ်ပြီးရင်ပြီးရင်တစ်ချက်လုံးလိုက်မယ်ဒါဆိုရင်စလုံးလည်းကြီးလာမယ်ဒီဇောင်းလည်းဖြစ်မယ်ဘိုးလည်းတက်နေမယ်နော် I'm leave tax ဆိုပြီးတော့ goodအဲ့တော့ကျွန်တော်ဘာလုပ်လို့ရတယ်လဲဆိုတော့ဒီမှာစိတ်ကြိုက်တော့အများကြီးလုပ်လို့ရတယ်ကျွန်တော်တစ်ဆင့်တက်သွားမယ်တက်သွားပြီးမှနောက်မှပြောမယ်နော်လုပ်လို့ရတဲ့အချက်လေးအာဒီမှာတစ်ချက်လာ form family ကျွန်တော် setting လုပ်ပြီးွားရင် form weight form poster အာဒီဆောက်ပြီးွားရင် prefer weight ပြန်နော်အဲ့ဒီလို prefer weight လည်းကျွန်တော် setting ချလို့ရတယ်ဥပမာ lb. sub prefer weight ဆိုပြီးတော့ prefer weightprefer with pif pref with เนาะ prefer မဟုတ်အဲ့တော့ကျွန်တော်90လို့ထားလိုက်မယ်90ဆိုရင်ကျွန်တော် bm လောက်လိုက်ရင်သူကအဲဆလုံးအခြေကြီးမသွားတော့ဘူး90ဝက်အတွင်းမှာပဲမှာတွားရတော့ဆလုံး50ဝက်အတွင်းမှာပဲเนาะတကယ်လို့ကျွန်တော်က150လောက်လိုက်မယ်ဆိုရင်ဒါဆိုရင်တော့သူကနေရာဆက်တော့တူတွားပြီးလိမ့်မယ်မဆက်တဲ့နေရာကိုအဆက်ဆက်လေးပြလိုက်မယ်မဆက်တဲ့နေရာကိုအဆက်ဆက်ပြရအောင်เนาะတကယ်လို့ကျွန်တော်150လောက်ရတော့သူဆက်သွားမယ်ဆက်သွားရင်သူကအပြည့်ပြလိမ့်မယ်เนาะပြန်လာတော့ဒါဆိုအပြည့်ပြအနာကြောအဲ့တော့ဖုန်းရဲ့ဝင်းနဲ့ဟိုက်ကိုစိတ်ကြိုက်ချိန်လို့ရတယ်ဒါမှမဟုတ်လို့တော့ဝင်းနဲ့ဟိုက်ကတိတ်မတိတာတွေခဏကြာမှမေ့ဆွေးလို့ကျွန်တော်ပြရမယ်တိတ်တာနော် prefer weight ရှိလို့ prefer height ရှိတယ် warp tag ချိရယ် warp tag ဆိုတာကျွန်တော်ကဥပမာကျွန်တော်150လို့ထားလိုက်မယ်150လို့ထားရင်တူလို့ကျွန်တော်ကပေါ်နေလိမ့်မယ်အားလုံးအဆင်ပြေနေမယ် sorry ပြီးရင်ကျွန်တော် 150 လို့ထားလိုက်မယ် 150 ကျတော့အပြည့်မရနိုင်တော့ဘူးစလုံးအားလုံးကို 150 အတွင်းမှာမထည့်နိုင်ဘူးအဲ့တော့အဆက်လေးသုံးသက်ပြဒီဆက်လေးသုံးသက်ကကျွန်တော်ကဟိုတော့ဟာ what what မလုပ်ထားဘူးဗျာเนาะ single line လုပ်ထားတာဒါလို့ကျွန်တော်က what ပဲလုပ်ချင်နေဆိုရင် what task ကိုကျွန်တော် true လို့ထားလိုက်အဲ့ဆိုရင်သူကျွန်တော် 150 အတွင်းမှာပဲစာရာကို what ပဲလုပ်ပေးလိမ့်မယ်ဒါဆိုအပေါ်နှစ်ချောင်းဖြစ်လာမယ် I am leave task ဆိုပြီး3ချောင်းဖြစ်လာတယ်เนาะဟုတ်ပြီနော် what ပဲလုပ်လိုက်လို့ what ပဲမလုပ်ခင်တော့ဘာဖြစ်နေလဲသူက single line ပဲတစ်ချောင်းလဲတွားတယ်မဆက်ရင်အဆက်အဆက်လေးနဲ့ပေါ်ပြပေးရလေเนาะโอเคအဲ့ဒါ touch weapon လောက်တာနောက် touch ကို rotate လုပ်လို့ရတယ် translate လုပ်လို့ရတယ်လောဆယ်တော့သုံးပြလို့တော့တိတ်မကောင်းဒါပေမဲ့ကျွန်တော်တုံးပြမယ် and ပြီးတော့ sub rotate ဆိုပြီးတော့သူကျွန်တော်ကပုံမှန်ထက်45 degree လောက်ဆောင်းလိုက်မယ်45 degree လောက်ဆောင်းပြီးပြီးရင်တော့တစ်ချက်လုပ်ကြည့်မယ်နည်းနည်းလေးဆောင်းနေလိမ့်မယ် touch က there we go နော်45 degree ဆောင်းတာတကယ်90 degree ဆောင်းရင်ထောင်းလိုက်ထောင်းအောင်ပေါ့90 degree ဆိုရင်မွေးရင်ရှင်နေရဘယ်လောက်ရအောင်မလဲထောင်းအောင်ပါပေါ့အထောင်ပါလေနော်โอเคစားဖြစ်ပေါ်ကျွန်တော်လုပ်လို့ရစိတ်ကြိုက်ပြောင်းနေလို့ရချိန်တိုင်းတာတစ်ခုတွင်မှာ animation နဲ့တင်တဲ့ခါကျရင်ပြောင်းနေပြပါမယ်နော် rotate လုပ်လို့ရတယ်ကျွန်တော်ဘာလုပ်လို့ရအောင် translate လည်းလုပ်လို့ရတယ် mb. tr set translate translate y translate x ရယ် y ဆိုရင်အပေါ်အောက်သွားမှာနော် y ဆိုရင်အပေါ်အောက်သွားမယ်ဆိုတာမိတ်ဆွေတို့ကိုကျွန်တော်တင်ထားပြပြီလားဆိုတော့ game မှာတော့တင်တယ်ဒါပေမဲ့ဒီမှာတော့မတင်ရသေးဘူးထင်နော်အဲ့တော့ y မှာကျွန်တော်က20ထားလိုက်မယ် y 20ဆိုရင်သူကhorizontal နဲ့ vertical ရှိတယ်တကယ်လို့ကျွန်တော်တို့ကစာရဒီနေရာမှာရှိရပေါ့ဥမာစာရကျွန်တော်တို့ကလာပြီးတော့ axis အောင်ခတ်လို့ပေါ့စာရရှိရအဲ့ဒါဥမာကျွန်တော်တို့ကဒါဆိုရင်ကျွန်တော်တို့က y coordinate လို့ခေါ်ရတယ်နော်အဲ့ကောင် y coordinate တကယ်လို့များကျွန်တော်တို့ကမူရင်းစာရရှိတဲ့နေရာရဲ့ပေါ့ plus 20ကိုသွားခိုင်းမယ်20 plus 20 20သွားမယ်ဆိုရင် 20 က plus sign ဖြစ်တဲ့အတွက် horizontal vertical down line မှာကျွန်တော်အပေါ်ဆိုရင် plus sign ဆိုရင်အောက်ကိုဆင်းတယ် minus ဆိုရင်အပေါ်ကိုတက်တယ်လीเนาะ down line မှာအဲကျွန်တော်က translate 20ဆိုရင်
plus 20 ဖြစ်တဲ့အတွက်ကြောင့်အောက်ကိုဆင်းလာလိမ့်မယ်ဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့မှာ translate y ကို20ထားလိုက်တယ် y ကဘာလဲလဲ vertical line လေเนาะ vertical မှာအောက်ကိုဆင်းမယ်လို့ပြောရတဲ့ပုံပေါ့အဲ့ဒါဆိုကျွန်တော်ဘေးအမှန်တစ်ချက်လုပ်လိုက်မယ်okay လောတဲ့လုံးဝမသိတာအောင်ဖြစ်နေတိတာအောင်လို့ကျွန်တော်ဘယ်လိုလုပ်ပြရမလဲဆိုတော့တိတာအောင်လို့ကျွန်တော်နောက်ထပ် label တစ်ခုထည့်ပြရမလားဆိုရင်okay တိတာအောင်လို့ကျွန်တော်ဒီလိုလုပ်လိုက်မယ်เนาะဒီမှာတစ်ချက်ပြရမယ်လုပ်လိုက်မယ်မရှိခင်အချိန်မှာပြရမယ်လုပ်လိုက်မယ်ကဲဒီမှာနော်နံပါတ်1ကကျွန်တော် width ကိုလည်းခဏပိတ်ထားအောင်မယ်ဟုတ်ပြီနော်အဲ့မှာနည်းနည်းတိတာအောင်လို့ပြရမယ်လုပ်လိုက် okay ဒီလိုအခြေအနေရှိနေနော်အဲ့ဒီကောင်ကျွန်တော်မဖြတ်သေးဘူးနော်ဒီကောင်ကျွန်တော်မဖြတ်သေးဘူးအောက်ဝယ်ခဏချထားမယ်ပြီး label.translate 20လို့ကျွန်တော်တစ်ချက်ပြောလိုက်မယ်ပြရမယ်တစ်ချက်လုပ်လိုက်မယ်ကျောအပေါ်နည်းနည်းကြာသွားမယ်ဆိုတိတာချင်းချင်းအရင်အဟောင်းနဲ့တွဲလာကြည့်လိုက်လာတွဲကြည့်လိုက်ကြည့်အရင်အဟောင်းတော့အပေါ်နည်းနည်းတက်တယ်မလားကြည့်လိုက်ရအောင်အောက်ကို20လောက်ဆင်းရတယ်နော်အခုကျွန်တော်တော့အပေါ်20လောက်တက်ခိုင်းမယ်အဲ့ဒါ -20 လို့တစ်ချက်ပြောလိုက်မယ်စီပြီးတော့ပြီးရင်လည်းတစ်ချက်လုပ်လိုက်ရင် -20 ဆိုအပေါ်တက်သွားမှာလေနော်အပေါ် 20 တက်ပေါ်မှာဒါဆိုဒါနောက်ဆုံး -20 လုပ်တဲ့ကောင်ဒီကောင်က +20 လုပ်+20 လုပ်ထားတဲ့ကောင်ဒီကောင် original state မရှိလို့ရှင်းကြည့်လိုက်လေနော် okay +20 ဆိုအပေါ်တက် -20 ဆိုအပေါ်တက်တယ် plus ဆိုရင်အောက်ကိုဆင်းတယ်မွေးချင်နေတာ original state ကဒီပဲဘယ်ဘက်ဆုံးဆုံးပါเนาะအဲ translate လောက်တာ translate y ဆိုရင်အပေါ်အောက်သွားမှာ translate x ဆိုရင်ပြင်ရသွားမှာတော့ horizontal လေနော် translate x မှာတော့ translate x မှာလည်း y တိုင်းပဲကျွန်တော်ဘာဝဲကွာမလဲဆိုတော့သူကလည်း horizontal ရေးပြင်းမြင်းတစ်ခုပြင်နေလိမ့်မယ်ပြီးရင်ဒီအနီရော vertical မြင်းတော့ကျွန်တော်အဆုံး horizontal မြတ်ပြောခဲ့လားမသိဘူးဘယ်ဘက်ကိုတွားခြင်း minus ဘယ်ဘက်ကိုတွားခြင်း minus ကျွန်တော်စလုံးအနီအောင်ပြောင်းမှဖြစ်မယ်ပြပောက်တွားခြင်း minus line 1 ဟုတ်ပြီပြပောက်တွားခြင်းကျွန်တော်က minus ယူရမယ်ဆိုတော့ minus ညာဘက်ကိုတွားခြင်းကျွန်တော်က plus ယူရတယ်เนาะအဲ့တော့စလုံးညာဘက်ကိုရွှေ့ခြင်းလေဆိုရင်ကျွန်တော် plus နဲ့ရွှေ့လို့ရတယ် minus 20ဆိုရင်တော့ပြဘက်ကိုရွှေ့နေလိမ့်မယ် PN run လောက်လိုက်ပြဘက်ကိုရွှေ့လိမ့်မယ်ပြဘက်နားလေးရောက်နေလိမ့်မယ်ဟောနော်အဲ့မှာကျွန်တော် minus ကိုဖြုတ်ပြီးနောက်တစ်ခေါက်ထပ်ရမယ်အဲ့ဒါဆိုညာဘက်ကိုသူတွားလိုက်မယ် 20 ဆိုပြီးတော့အဲ့တော့ဒီမှာကျွန်တော်နှစ်ခုလုံးကိုရှင်းပြမယ်ဒါက plus 20ဒါကကျတော့ minus 20เนาะမိတ်ဆွေရှင်းကြည့်ကြည့်ပေါ့ဟုတ်ပြီနော် plus 20နဲ့ minus 20ကအကျအဲ့တော့ plus ဆိုရင် horizontal မှာညာသွားမယ် vertical မှာ plus ဆိုရင်အောက်သွားမယ် minus ဆိုရင် horizontal မှာပယ်သွားမယ်အဲ vertical မှာအပေါ်တက်မယ်နော်အလောတွေဒါတွေကအနစ်တာတော့တိတ်မရှိသေးဘူးသူရဲ့ animation လေးနဲ့တွဲပြီးတော့ရှေ့နောက်တွေရွှေ့တဲ့ခါကျရင်အဲ့ကျရင်တအားလာလာတယ်မယ်နော် mouse enter တဲ့ mouse enter နဲ့ပတ်သက် mouse x ကိုကျွန်တော်တစ်ချက်အလုပ်လုပ်ကြည့်အောင်အခုကျွန်တော်တို့မှာ rotate ကိုတစ်ချက်ပြန်ဖြတ်ထားမယ် rotate ရဲ့ translate ရဲ့နှစ်ခုလုံးဖြတ်ထားမယ်နော်ပြထား mouse enter mode ကိုတစ်ချက်ဖမ်းကြည့်မယ် mb.set mouse enter အဲ့မှာကျွန်တော်က new event handler တခုခေါ်ပြီးတော့အလုပ်လုပ်ခိုင်းမယ် mouse enter လို့ကျွန်တော်ဘာလုပ်မှာလဲဆိုတော့အဲ့ဒီ lb ကိုကျွန်တော်အစောကလေ့လာခဲ့ရတော့ mb.set translate ကို trisld translate y ကိုကျွန်တော်ကညာဘက်ကိုတွားခိုင်းလိုက်မယ်ညာဘက်ကိုတွား sorry အောက်ကိုဆင်းခိုင်းလိုက်မယ်အောက်ကိုဆင်းခိုင်းရကျွန်တော် plus sign နေနော် plus ကိုကျွန်တော်နည်းနည်းများအောင် 50 ဆင်းခိုင်းလိုက်မယ်နော်ဟုတ်ပြီနော်mouse enter ဟုတ်ပြီ mouse enter လုပ်တဲ့အချိန်မှာတော့ဟုတ်ပြီ mouse exit ဖြစ်သွားရင်ရော mb.mouse mouse exit exit ဟုတ်ပြီနော် mouse enter ဆိုတော့ကျွန်တော် label လေးပေါ်မှာ label လေးထဲကို mouse ဝင်လာတာပေါ့ label လေးပေါ်မှာ mouse တင်လာတာပေါ့အဲ့ဒါကိုကျွန်တော် mouse enter လို့ပြောရတယ်နော် mouse exit ကကျတော့ label လေးပေါ်ကနေ mouse ထွက်သွားတဲ့အချိန်မျိုးပေါ့အဲ့ဆိုရင် label လေးပေါ်ကို mouse လျှောက်လာတဲ့အချိန်မှာကျွန်တော်ဘာလုပ်မလဲသူ့ကိုအောက်ကို90ရာခိုင်နှုန်းတွားခိုင်းလိုက်မယ် label လေးပေါ်ကနေပြီးတော့mouse ပြန်ထွက်သွားခိုင်းမူရင်းချင်းတွေ0ကိုပြန်သွားခိုင်းလိုက်မယ်။ဟုတ်ပြီနော်တစ်ချက်ပြင်ရအောင်တစ်ချက်လုပ်ကြည့်မယ်။ကြည့်ခုကျွန်တော်စမယ်ဒီက screen နည်းနည်းကြည့်ရမယ် mouse enter ဆိုရင်ဒီမလား enter လုပ်လိုက်တာနဲ့အလိုလျောက်အောက်ကိုရောက်သွားလိုက်မယ်သူနော်။အခု enter ရဲ့exit ရဲ့နှစ်ခုတွဲပြီးတော့လှုပ်ထားတော့သူလှုပ်နေလေမိတ်ဆွေကိုမြင်ရလားမသိဘူး။ခုကျွန်တော် enter တစ်ခုပဲလုပ်ပြမယ်ပြင်ရအောင်လုပ်ပြမယ်။ကြည့်ခုကျွန်တော် mouse ကိုဝင်လာလိုက်မယ်ဝင်လာလိုက်ရင်သူအောက်ဆင်းသွားတော့မလား။ပြန်ပြရမယ်ပြင်ရအောင်တစ်ချက်လုပ်mouse ဝင်လာတာနဲ့အောက်ကိုဆင်းသွားတော့မလား mouse သူ့ပေါ်တင်လိုက်တာနဲ့ဟုတ်ပြီနော်အဲ့လိုပဲကျွန်တော်က mouse အောက် mouse ဝင်လာတော့အလုံးမလုပ်ဘူးဒါပေမဲ့ mouse ထွက်သွားတဲ့အချိန်မှာအလုံးလုံးရှင်လဲရတာအမ mouse ထွက်သွားတဲ့အခါကျရင် minus 20ပေါ့အပေါ်20တက်ခိုင်းလိုက်မယ်အဲ့တော့ပြီးရင်တော့ချက်လုပ်လိုက်မယ်ကြည့်အဲ့တော့ဒီမှာ mouse ဝင်လာတဲ့သူ့အပေါ်တက်သွားလိုက်မယ်ကျွန်တော် mouse လေးကိုတင်လိုက်ပြီတင်လာတဲ့သူကအပေါ်မတက်သွားဘူးဖြစ်နေမလုပ်ဘူးဖြစ်နေအဲ့ label.set translate မှာ minus 20ဆိုရင်အပေါ်တက်မှာမတက်ဘူး label.set on mouse exit သူက mouse enter မခေါ်ရင် mouse exit အလုံးမလုပ်တာလားမသိဘူးကျွန်တော် mouse enter ပါခေါ်ထားမယ်နော်
mouse and my bar control Z by the name y'all. Sorry, you might plus sign. Gonna you might be a job and PLI man. Mouse and I'm a load on below. I might do mogul or call time. Mouse exit my dojo 20 time and minor 20. You know, good. And be around mouse and I'm a load below who mouse exit my load limit. But I want him like I hope you're around me. Develop mouse yaw la raw mouse and a mouse loe phan ne level le dia mouse thar wa raw mouse x mon ne phan ne ku jaw level le bo ma shi thi ye na mouse ko ma na mouse ka tin thar daw jaw thwat lai me da so bo tat wa da na kyo a ra mouse and a ne mouse x naw ko jaw wa font family ya lou bi wa bi font weight ne font poster lou bi wa ye okay di tin gan da da law ba ya jaw ne ne tin gan da shi wa lo de na tin gan da ba law shi wa 20 minute law phit wa ye okay da mae mai su lo now, by the way, I'm going to tell you about the thing. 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 I'm going to tell you about the thing.